ကျွန်တော်ကဆက်လက်ပြီးတော့နှုတ်ဘတော်လေးကိုပေါ်အောင်တိုးပွားခြင်းဆိုတဲ့ increase နော် increase တိုးတက်ခြင်းကျွန်တော်တို့တက်တာတက်မှာပွားများခြင်းတိုးပွားခြင်းအကြောင်းကိုဆက်လက်ဝင်ရမယ်ပြီးခဲ့တဲ့ဘက်ကကျွန်တော်တို့ဝင်မှသွားတဲ့အတိုင်းပဲဆက်ဖို့တဖို့ဆိုတာကကျမ်းစာထဲမှာပေးရမယ်လို့ရှိတော်လည်းပဲတမန်တော်ထဲမှာယေရှုခရစ်တော်ကတက်တော့မှဆက်ဖို့တဖို့ပေးရမယ်လည်းမပြောခဲ့သူဒီဖျားဖြစ်ပါတယ်ဆိုတာကိုတက်မပြောသလိုပဲဆက်ဖို့တဖို့ကိုလည်းသူကတက်မပြောခဲ့ဘူး။ဘာကြောင့်လဲဆိုတော့ဒီဆက်ဖို့တဖို့ဆိုတာကဖျားကပေးပါဆိုလို့ပေးရနေခြင်းမဟုတ်ပဲနဲ့ဗျာဒိတ်ဖြစ်တယ်။တရားရဲ့ပေါ်ပြခြင်းဖြစ်တယ်။အဲ့ဒီအရာကိုသဘောပေါက်ပြီးမှလှုပ်ဆောင်တဲ့အခါမှာကောင်းကြီးတကယ်ဖြစ်တယ်။နော်ယေရှုကတပည့်တော်တွေကိုပြီးခဲ့တဲ့ဘက်ပြောသလိုပဲမေးတယ်။မင်းတို့တဲ့လူတွေကတော့ငါ့ကိုဘယ်လိုပြောကြတယ်။တချို့တဲ့အိန္ဒိယလိုပြောကြပါတယ်ကိုတော့တဲ့။ဒါပေမဲ့နောက်ကကျတော့မင်းတို့ကတော့တဲ့ငါ့ကိုဘယ်သူလို့ပြောကြတယ်လို့မြတ်ပေတရုကကိုတော်ကအသက်ရှင်တော်ဘုရားသခင်ရဲ့သားတော်ဘုရားသခင်ရဲ့သားတော်ဖြစ်ပေတယ်လို့သူကဝန်ခံတဲ့အခါမှာယေရှုခရစ်တော်ကနေပြီးတော့မှအဲ့ဒီဗျာဒိတ်အပေါ်မှာတဲ့ငါ့ရဲ့အသင်းတော်ကိုတည်ဆောက်မယ်အဲ့တော့ဆက်ဖို့တဖို့ပေးကမ်းခြင်းဆိုတာကလည်းပဲကျွန်တော်တို့ကလူတွေကဆရာတွေကသင်လို့ပေးရမှာမဟုတ်လို့ပေးနေရခြင်းကိုပဲနဲ့အဲ့ဒီအရာတကယ်သဘောပေါက်ဖို့လိုအပ်တယ်ယုံကြည်ခြင်းကပါလာဖို့လိုအပ်တယ်ဗျာဒိတ်မရှိရင်ဒီကတစ်ပတ်အကြောင်းပြောသွားတယ်ဗျာဒိတ်မရှိရင်ယုံကြည်ခြင်းကမရှိအဲ့ဒါကြောင့်မလို့ကျွန်တော်တို့ခရိယန်တွေကလှုပ်ထိုးလုပ်နေတဲ့အများကြီးလှုပ်ကြတော့လေကောင်းကြီးမရှိရတာကြောင့်ဗျာဒိတ်နဲ့မလာတဲ့အတွက်ဖြစ်ဟိုလူကပြောလို့ဒီလူကပြောလို့ဒီလူကတော့ဟိုလိုလှုပ်ကြည့်တော့ဒီလိုရတယ်လို့ပြောတယ်အဲ့တော့မန်းတဲ့ပုံစံမျိုးဖြစ်လာအဲ့တော့ဗျာဒိတ်မရှိယုံကြည်ခြင်းကမရှိဘူးယုံကြည်ခြင်းမရှိရင်ကျွန်တော်တို့ဘုရားသခင်နဲ့သက်ဆိုင်တဲ့အရာဘာမှဒီနေ့ဒီခေတ်မှာမရဘူးဒီနေ့ဒီချိန်မှာလှုပ်ဆောင်ခြင်းကြောင့်ကျွန်တော်တို့ကမရတော့ဘူးဘာအဖြစ်ပဲရတယ်လဲဆိုတော့ယုံကြည်ခြင်းအဖြစ်ပဲရတယ်အဲ့တော့ဗျာဒိတ်ကရှိမလာဘူးစေကုတ်ဖို့ပေးခြင်းလူငယ်ပေးခြင်းဟာဒီလိုပဲဘုရားကြောင့်လာလို့ပေးရတယ်เนาะအရင်တော့ကျွန်တော်ပြောဆိုကျွန်တော်အိမ်မှာနေတဲ့ကောင်လေးတွေကဘုရားကြောင့်ဘောခါဒီမှာဆရာကြီး200လောက်ပေးပါဦးဘာလို့လို့လဲဆိုတော့အလူငယ်ထည့်ဖို့ဆိုတော့သူတို့ရဲ့စိတ်ထဲမှာကသူတို့အလူငယ်ဒီအိတ်တွေလာတဲ့ခါကျရင်လက်ကလေးနှိုက်ပြီးတော့ထည့်ရမယ်ဒါလို့ပဲသိတယ်သူတို့ကဒီဟာပေးခြင်းရဲ့အနှစ်အရသာကိုသူကဆုံးရှုံးသွားအပတ်တိုင်းပေးလာတယ်ပေါင်းရမယ်ဆိုရင်ငယ်ကလေးအခုကြည့်ပေါ့နော်ကျွန်တော်တို့ဆိုတော့30ကျော်လာပြီ9နှစ်6နှစ်ကလေးကဘုရားကြောင့်စတဲ့ကလေးကထည့်လာတဲ့အလူငယ်တွေကမနှဲတော့ဒါပေမဲ့ဒီအကျိုးတွေကကျွန်တော်တို့ကမရှိလာတာကဘာကြောင့်ဆိုတော့ကြာတိတ်နဲ့မရဘူးဖြစ်ဒါပေမဲ့ဒါကြောင့်မလို့ဒီနေ့မှာလည်းပဲနောက်တစ်ဆင့်ဖြစ်တဲ့ကျွန်တော်တို့ရဲ့အဦးသီးရဲ့လှုပ်ဆောင်ခြင်းအဦးသီးဆိုတာတွေဈာကာထဲမှာကျွန်တော်တို့ကတွေ့ရတယ်။ဘာကြောင့်ကျွန်တော်တို့ကဈာကာထဲမှာအဦးသီးအကြောင်းတွေပြောတယ်ဆယ်ဖို့တစ်ဖို့ကဘာကြောင့်အနှစ်ရှိတာလဲဆိုတော့ဒီနေ့မှာနည်းနည်းလေးကျွန်တော်ဝေငှချင်တာပေါ့နော်။အဲ့တော့မာလကိ3ခုထဲမှာကျွန်တော်တို့ကဖတ်ရအောင်။ဒီလိုဒီချင်းချင်းအမင်္ဂလာကိုခံရကြ၏အကြောင်းမူကားဤသူပြည်သားအပေါင်းတို့သည်ငါဥစ္စာကိုလူယူကြ၏ဘုရားတော်နည်းနည်းလေးကိုဆွဲပြရအောင်ဆရာတော်ဟုတ်ပြီတင်တို့သည်တဲ့ချင်းချင်းအမင်္ဂလာကိုခံရကြ၏တဲ့အကြောင်းမူကားတဲ့ဒီသူတွေကလည်းဤသူပြည်သားအပေါင်းတို့သည်တဲ့ငါဥစ္စာကိုလူယူကြ၏အဲ့တော့ကြည့်ကြည့်ရအောင်အပါပါလေးတော့မြန်မာနိုင်ငံကမစင်းရဘူးမြန်မာပြည်သူပြည်သားတွေကဆင်းရဲအဲ့ဒါအားလုံးလက်ခံကြမယ်လို့ယုံကြည်တယ်မြန်မာနိုင်ငံသည်မဆင်းရဲဘူးမြန်မာပြည်မှာရှိတဲ့ပြည်သူပြည်သားတို့သည်ဆင်းရဲစဉ်းစားရအောင်နော်ကိုရီးယားနာမည်ကြီးတယ်တောင်ကိုရီးယားမြောက်ကိုရီးယားရှိတယ်သူတို့ကနယ်နိမိတ်ပဲခြားထားတယ်မြောက်ကိုရီးယားကကြတော့ဒုက္ခအကြီးကျယ်ရောက်တော့ငတ်ပြတ်တဲ့လူတွေအများကြီးရှိသေးတယ်ဒီဖက်ချမ်းမှာနော်ဒီနိုင်ငံလေးပဲခြားတာနော်နယ်နိမိတ်လေးပဲခြားတာတော့မှဒီဘက်တောင်ကိုရီးယားကကြတော့ကျွယ်ဝနေတဲ့ချမ်းသာတဲ့ခုပြုံနေတို့နော်ဒီဒေဝူတို့ကျွန်တော်တို့ Aircon တွေအကုန်လုံးသူတို့တွေ LG တို့သူတို့တွေထုတ်လာတဲ့ Samsung တို့ဆိုတာဒီတောင်ပိုင်းကကြတော့ချမ်းသာပြီးတော့မြောက်ပိုင်းကကြတော့ဆင်းရဲအဲ့ဒါအမှန်တကယ်ကဆင်းရဲခြင်းချမ်းသာခြင်းဆိုတာဒီဖယားသခင်ကိုသိခြင်းအပေါ်မှာပဲမူတည်တယ်ဆိုတော့ကျွန်တော်ကသိဖို့လိုပါတယ်ဟုတ်ပဲဖယားကိုမသိတော့တိုင်းပြည်သည်ဘလောက်ပဲတရားဇာတာတွေကျွယ်ဝဒီတိုင်းပြည်မှာရှိတဲ့လူတို့ဒီအမြဲတမ်းဆင်းရဲခြင်းကိုရောက်ကြတယ်တောင်ကိုရီးယားမြောက်ကိုရီးယားကိုပဲကြည့်ပဲညာပဲကျွန်တော်တို့နယ်နိမိတ်လေးပဲခြားတယ်ဒီဖက်ချမ်းမှာကအမတန်မှဆင်းရဲစားစရာတောက်စရာမရှိဘူးဒီဖက်ချမ်းမှာကစားစရာတောက်စရာပေါ်လုံးလို့ကဘာတစ်ခုလုံးမှာဒီလူတွေကပတ်နေကြတယ်ကဘာတစ်ခုလုံးမှာကိုရီးယားသာသနာတွေမြင်ရတယ်ကိုရီးယားရဲ့ထောက်ပံ့နေတဲ့မိဘမဲ့ကေဟာအများကြီးတွေ့ရတယ်ဒါပေမဲ့ဒီဖက်ချမ်းမှာတစ်ဖက်ချမ်းမှာကြတော့ဆင်းရဲနေတယ်ဘာကြောင့်လဲဆိုတော့ဒီဖက်ချမ်းသာကျွယ်ဝနေတဲ့တိုင်းပြည်မှာဒီဖယားသခင်ကိုချစ်၍ဆေဖို့တဖို့ပေးကမ်းချက်အဦးသီးကိုနားလေတော်သူတွေနေထိုင်လို့ဖြစ်တယ်ဟာလေလုယာအဲ့ဒါကျွန်တော်ကျမတို့ဒီလည်းပဲတိုင်းပြည်တစ်ခုလုံးကိုချမ်းသာအောင်လုပ်ချင်ဆိုကျွန်တော်တို့ကနေစပြီးတော့မှဒီနေ့ကလည်းစဖယားသခင်ရဲ့မြန်မာပြည်ကိုချမ်းသာစေချင်ရင်မြန်မာပြည်မှာရှိတဲ့ပြည်သူတွေချမ်းသာမှရမှာလေနော်အဲ့ဒီပြည်သူတွေကဘယ်ကနေစမှာလဲဆိုတော့ချမ်းသာတဲ့နီးလန်းကိုသိတဲ့ကျွန်တော်နဲ့ခင်ဗျားတွေကစမှာရ
Amen. General Massa, and Tunari, Chama, Giovanni, Topia, Nemana, Genona, Bore, Nemabima, and Madama say it. Amen. And Chavo Bore, Goniga, Manem. No, Manem. Nangacho put a baby Manem. Nangacho put a sunny Manem, put a near General Mexico, Lazar, Talago, a sunny, dancing, Hamo, Luchin, and Mabia, America. So that why shall see my love as a shiny Java, Madame, Dima Generaliga, the Nikan is Samo Machida Ludiga, the Monty Machine, the Bible, Daliga, a soya of Kitty, that General Soya of Kimchi. I have a material time in the Hemala, they know the change arming like a job got it, Pidu Pina about the Nakusabo, Lulu Jabi, the Posoda, the Mabia, Payabo, Matilda, Nangam Shedakama, Generally, Pidu Pina, Alo, Kavania. Dapat ini jenuh wengar jenuh agak ada jom cile pada, awudi surat jom. Di sana pioda usaha, ini lo jenuh ada neli jibi hari no. Tapi apa sih jenuh? Tapi kalau dia sebut apa mampir, dia pihak ngaruh kunci ni. Ayo lo yang kunci ni jangan ada mamusi. You are cursed with a curse. Pakai you are cursed with a curse, for you have robbed me, even this whole nation. You are cursed with a curse. Hayada kina meno de nga go de lu yu do jaw meno ma chain chin pai de lo pyo tala so lo ma pyo bu myama chanda ma ja ro shin ne de chain chin a meno meno khan ya de meno so ro chano ru ko pyo da ni no da ba da ko pyo chin da mo da na awu di ga ayi ji da you are cursed with the meno di de chain chin khan ya de ai chain chin ne meno chain chin khan ya da so ai chain chin khan ya de ai da ga bai ha le sin da bo lu le no I change in a beha, you got general change kind of yada. General Lulu, change him down, but don't change him. Change says from machine. I know, but Tomaso chain a yada, Kabu Janama, General Tuya, I can't own them. Town up a yadi, Muego call it, they eat a Mugo, you go job. Buy it, a bomb to change him, now tell her, but Tomaso change kind of go. But do that, Mui. Adam ne ewa ko mင်းဒီလက်စားသောကြောင့်နံပါတ်1ဘာလို့ရမလဲမင်းကချိန်ချင်းခံနေတဲ့အဲ့တော့မွေဒီတစ်သက်လုံးနဲ့တင်းတင်းဝမ်းဖြစ်သွား၍မြေမှုကိုတစ်သက်လုံးစားမယ်မွေဒီဘာဖြစ်လဲချိန်ချင်းခံဒါပေမဲ့ကျမ်းစာမှာပြန်ပြတာမိမကိုလည်းတင်တဲ့ကိုယ်ဝင်ဆောင်ခြင်းဝေဒနာကိုအလွန်များပြားစေရမည်ချိန်ချင်းပါလားမပါဘူးနော်ပင်ပန်းဆောင်ဝေဒနာကိုခံ၍သားမွားရမည်ကိုခင်မွေးအလိုသို့လက်ရ၍သူဤအုပ်ဆိုးခြင်းကိုလည်းခံရမည်ဟုမိတ်တော်မူ၏ဆိုတော့ချိန်ချင်းစကားလုံးတစ်လုံးမှပါမလာဘူးဒါပေမဲ့မွေကိုကြတော့ဘာပြောလဲမင်းချိန်ချင်းခံရတယ်တဲ့အလူကိုကြတော့ချိန်ချင်းမခံရဘူးတဲ့ဟာလေလုယာဒါကတရင်ကောင်းပြဖခင်သခင်ကကျွန်တော်တို့ကိုချစ်တယ်ချစ်တဲ့ဖခင်ကသူချစ်တဲ့လူတွေကိုဘယ်တော့မှမချိန်ဘူးဟာလေလုယာဒါကကျွန်တော်တို့ရဲ့တရင်ကောင်းဖြစ်တယ်ပြီးတော့မှကိုစိတ်ဝင်စားစရာကောင်းတာတော့ယောက်ျားကိုခေါ်ပြီးဒီမှာရှိတဲ့ယောက်ျားတွေယောက်ျားကိုလည်းတဲ့ထိုအပင်အသီးကိုမစားရအောင်ငါပြည့်ညတ်တော်လဲသင်ဒီမယားဤစကားကိုနားထောင်၍စားမိသောကြောင့်တဲ့ဘာလို့လဲမြေသည်သင်ဤအတွက်ချိန်ချင်းကိုဟာလေလုယာအာဒမ်ကစားတဲ့လူဒါပေမဲ့ချိန်ချင်းခံရတဲ့အာဒမ်မဟုတ်ဘဲနဲ့ဘာလို့လဲမြေကိုချိန်တယ်ဟာလေလုယာဖခင်တကယ်ကျွန်တော်တို့ကိုချိန်ခဲ့တာပေါ့အာမင်ဖခင်ဒီစေဖို့တော့မပေးတဲ့အခါမှာဖခင်ကမလုံနိုင်တဲ့အခါဖခင်ချိန်တယ်ဆိုတာကဘာရင်းသောယုံကြည်ချက်အဲ့ဒီကနေကျွန်တော်လွတ်မြောက်ဖို့လိုအပ်တယ်ဒီမှာချိန်ချင်းခံရတယ်ဗါလဲမြေကြီးဗါလဲမြေကြီးအာဒမ်မဟုတ်ဘူးလူကိုပြောင်းနေတာမချိန်ခဲ့အဲ့တော့ခုနကကျွန်တော်တို့ကမာလခိထဲမှာဖတ်ထားတယ် you are cursed with a curse မင်းဒီအဲ့ဒီချိန်ချင်းဆိုချိန်ချင်းခံတဲ့လူကအာဒမ်မဟုတ်ဘူးလူတွေမဟုတ်ဘူးဘယ်သူတွေလဲဆိုတော့မြေကြီးနဲ့မွေပဲချိန်ချင်းခံခဲ့အဲ့ဒီတော့ဘာထူးဆန်းတယ်ဒီဆရာဘာတွေပြောနေတာလဲတချို့တွေကပြောနေတယ်ကျွန်တော်ပြောနေတာဒီနေ့ကျွန်တော်တို့စားတော့နေရတဲ့ဆန်တို့ဒီဘယ်လာတာလဲမြေကြီးကထွက်လာတာသုံးနေရတဲ့ငွေတွေအားလုံးတွေလည်းမူရင်းအားလုံးကိုကြည့်မစမြေကြီးကလောကကနေလာတာပြောရမယ်ဆိုရင်တော့ကျွန်တော်တို့လောကမှာရှိသမျှအရာတွေချိန်ရှိခံတဲ့အရာတွေဖြစ်တယ်အာမင်လောကမှာရှိသမျှသုံးနေရတဲ့ငွေတွေစားနေရတဲ့ထမင်းတွေဒါတွေအားလုံးတို့ဒီမြေကြီးနဲ့အတူချိန်ရှိခံတဲ့ဥစ္စာတွေဖြစ်တယ်ဒါကြောင့်အဲ့ဒီချိန်ချင်းနဲ့မင်းတို့ကချိန်ချင်းခံတဲ့ပစ္စည်းတွေကိုသုံးနေတဲ့လူတွေကချိန်ချင်းခံရတာဖြစ်တယ်တဲ့ချိန်ချင်းခံရတဲ့မြေကြီးတဲ့ကဥစ္စာတွေကိုစားသုံးနေတဲ့လူတွေကချိန်ချင်းခံရတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဘယ်လိုစေအူးသိတဲ့ပါဆိုင်တယ်လေကျမ်းစာထဲမှာကျွန်တော်တို့ကိုပြောထားတာပေါ့နော်
ကျွန်တော်အရန်သဘောကျတာမြေကားတဲ့သင်ရဲ့အတွက်ချိန်ချင်းခံရရှိကျွန်တော်ဘုရားခင်ကိုအရန်ကျေးဇူးတင်တယ်ဘယ်တော့အခါမှကျွန်တော်ကိုမချိန်နဲ့ဘုရားဖြစ်တယ်ဟာလေလုယာဒီနေ့ချိန်ချင်းခံရသလားလို့ခံစားနေတဲ့လူတွေလွတ်မြောက်စေတယ်ဘုရားသခင်နဲ့လူကိုချိန်နဲ့ဘုရားမဟုတ်ပါဘူးကျွန်တော်တို့အတွက်မြေကြီးကိုတော့မှချိန်နဲ့ဘုရားပဲဘာအပြစ်မှမရှိဘူးလို့ပြောရမယ်အာဒါမ်လည်းအရာစိတ်ဝင်စားတယ်အာဒါမ်လည်းမင်းကတဲ့မစားရဘူးလို့ငါပြောထားတယ်မဟုတ်လားဒါပေမဲ့မင်းစားလိုက်တယ်မင်းမရရဲ့စကားကိုနားထောင်ဘူးစားတော့လည်းပဲမင်းကိုစားငါမြေကြီးကိုချိန်နိုင်မယ်ကွာဒီနေ့ကစပြီးတော့မင်းချွေးထွက်ပြီးအဲ့မြေကြီးချိန်ချင်းရှိတဲ့မြေကြီးစီကချွေးထွက်ပြီးမင်းစားရမယ်